ဖေဖေမေမေတို့နဲ့တသားမေမေတို့အားလုံးပဲမင်္ဂလာပါကျွန်မကတော့ Play and Learn Way Teacher Nene Program ကတီချာနေနေပဲဖြစ်ပါတယ်အခုလက်ရှိအချိန်မှာ Bangkok မှာရောရန်ကုန်မှာပါ Early Childhood Program တွေကိုပြုလုပ်နေတာပဲဖြစ်ပါတယ်အဲဒီနေ့မှာတော့ကျွန်မကကျောင်းပည့်ရက်လေးမှာတသားမေမေတို့နဲ့ဖေဖေမေမေတို့အတူတူသွားပြီးတော့လေပတ်လို့ရမယ့်နေရာလေးတစ်ခုစီကိုခေါ်သားပေးမှာပဲဖြစ်ပါတယ်ရှင်ဒီနေရာလေးကတော့ဧကမိုင်းမှာရှိတဲ့ Science Center for Education ပဲဖြစ်ပါတယ်ဒီမှာဆိုရင်ဘေဒင်၄ခုရှိရပေါ့နော်ဘေဒင်၄ခုရှိရတယ်မှာပထမဦးဆုံးသွားမှာကတော့ခုဘေဒင်1ပေါ့ဒီနားမှာဆိုလို့ရှိရင်စားတောက်ဆိုင်လေးတွေမတ်တရပစ္စည်းရောင်းတဲ့ဆိုင်လေးရှိတာပေါ့နော်အခုဘေဒင1နဲ့ကိုဝင်ကြည့်လိုက်ရအောင်ဘေဒင1နဲ့မှာဆိုလို့ရှိရင်ဘာတွေရှိမလဲဆိုလို့ရှိရင်နက္ခတ္တရာပြိုင်ခန်းပေါ့နော်အဲဒီနက္ခတ္တရာပြိုင်ခန်းထဲမှာဆိုရင်ဂျိုရီအကြောင်းရှိမယ် Space and Astronomy အကြောင်းတွေကိုသူတို့ခင်းချင်းပြီးတော့ပြသထားတယ်ပေါ့နော်ဒီထဲမှာအုတ်ကာခဲတွေ Astronaut အယုတ်တွေကိုလည်းကလေးအနေနဲ့မြင်ရမှာဖြစ်ပါတယ်ပေါ့နော်နောက်ထပ်ဘေဒင်တစ်ခုကတော့ဘေဒင2လို့ခေါ်တယ်ပေါ့နော်သူကတော့ Observatory Hall ပေါ့ဒီ Observatory Hall မှာဆိုလို့ရှိရင်အထက်3ဌာန်ရှိမယ်ပေါ့နော်အဲအထက်3ဌာန်မှာအခုအောက်ဆုံးဌာန်ကအောက်ဆုံးဌာန်မှာဆိုလို့ရှိရင်အခုဒီမှာမြင်ရတဲ့အတိုင်းပဲ motion တွေဒီ air pressure တွေအကြောင်းကိုကလေးတွေကိုလည်းလေ့လာလို့ရအောင်လုပ်ပေးထားတယ် second floor မှာကျတော့ space and time ပေါ့ကလေးတွေအချိန်နဲ့ပြောင်းလဲမှုတွေသဘောတရားတွေကိုလေ့လာနိုင်အောင်လို့သူတို့ပြင်ဆင်ပေးထားတယ်ပေါ့နော်အဲ့တော့ဒီအထက်မှာထူးခြားတာကကျတော့ကလေးဒီအနေနဲ့ဒီအချိန်နေပြောင်းလဲသွားတဲ့အကြောင်းတွေကိုလေ့လာလို့ရမယ်အပြင်ဒီလိုမျိုး space shuttle ကိုလည်းgroup ကိုတိုင်းပေါ့နော်စီလို့ရတယ်ပေါ့နော်အဲ့တော့ဒီဟာကိုထက်ခါထက်ခါစီလဲရတယ်ဒီအတွက်ကြောင့်ဘာမှထပ်ပြီးတော့မှပေးစရာမလိုဘူးပေါ့နော်အဲ့တော့ဒီလိုမျိုးလေးတွေကြောင့်ဟိုသူတို့အရှိမလဲ screen နဲ့ပြသထားတယ်အဲ့တော့ကလေးတွေအနေနဲ့ဟို experience အသစ်တွေလဲရတယ်ဟိုစိတ်လှုပ်ရှားစရာလဲကောင်းတယ်ပေါ့နော်ဒါလေးတွေရပေါ့နော်အဲ့တော့ဒီအောက်ထပ်မှာစောစောကပြောသလိုပဲဒီ air pressure တွေနောက်ဒီသိပ်မှန်နဲ့ပတ်သက်တဲ့သဘောတရားတွေကိုကလေးတွေကိုယ်တိုင် hand on activities တွေ experiment တွေလုပ်လို့ရအောင်လို့သူတို့ခင်းကျင်းပြီးတော့ပြသထားတယ်ပေါ့နော်နောက်တစ်ခုကတော့ bathing 3ပေါ့ bathing 3မှာကကြတော့အထက်9ထက်ရှိရဲအခုရောက်နေရတော့2လွာပေါ့နော်အဲ့ဒီ2လွာကတော့ဒီ dinosaur war လို့ခေါ်တဲ့ dinosaur တွေအကြောင်းပြသထားတယ်တခြားအထက်တွေအထက်တွေမှာလည်းအခုလိုမျိုး insect အကြောင်းတွေပြသထားတယ်အဲ့တော့အထက်တိုင်းကတော့ဝင်လို့မရဘူးပေါ့နော်အထက်တိုင်းဝင်လို့မရဘူးဆိုပေမဲ့သူတို့သတ်မှတ်ထားတဲ့အထက်တွေမှာတော့ကလေးတွေအနေနဲ့ဝင်ပြီးကြည့်လို့ရတယ်ပေါ့နော်အစာကွင်းဆက်တွေအကြောင်းငှက်တွေအကြောင်းနောက်တစ်ခါကျတော့ဒီသရစ်ဆန်တွေအကြောင်းမုံငွေတွေအကြောင်းဒီဟာလေးတွေကိုသူကတစ်ထပ်ချင်းတစ်ထပ်ချင်းမတူအောင်လို့ကလေးတွေကိုပြသထားတာပေါ့နော်နောက်တစ်ထပ်ကကျတော့ mini playground ပေါ့ကစားကွင်းလေးဖြစ်ပါတယ်ဒီမှာဆိုလည်းကလေးတွေတော်တော်လေးဟိုမှာပျော့ကြတယ်ပိတ်ရက်ကလေးတွေသွားမယ်ဆိုလို့ရှိရင်တော့အချိန်ကြာကြာလေးကလေးတွေနဲ့ဆော့လို့ရတာပေါ့နော်အခုဖေဖေမေမေတို့ဒီမှာကြည့်ခဲ့တဲ့အတိုင်းပဲပေါ့နော်ဒီ center လေးမှာဆိုရင်တသားမေမေတို့အနေနဲ့ activities တွေအများကြီးကိုယ်တိုင်ပြုလုပ်လို့ရပါတယ်ဒါအပြင်ဒီ center ကနေပြီးတော့တသားမေမေတို့ကိုအတွေ့အကြုံအသစ်တွေနဲ့ပျော်ရွှင်မှုတွေကိုပေးနိုင်ပါတယ်ပေါ့နော်အဲ့တော့ဒီ center ကဒီဖွင့်ချိန်ပိတ်ချိန်ကတော့ဒီတနင်္လာနေ့ကနေလွဲပြီးတော့အင်္ဂါနေ့ကနေပြီးတော့မှတနင်္ဂနွေနေ့ဒီတစ်ပတ်မှ6ရက်ဖွင့်ပြီးတော့မနက်9နာရီကနေ4နာရီခွဲထိသွားရောက်လည်ပတ်လို့ရပါတယ်အဲ့တော့အခုလိုမျိုးပြောစရာကောင်းတယ်အတွေ့အကြုံလေးလည်းအများကြီးရမယ်ဆိုတော့ဒီ center လေးကိုကျောင်းပိတ်ရက်ဒီမှာသွားရောက်လည်ပတ်ဖို့အတွက်တိုက်တွန်းချင်ပါတယ်အဲ့ပြီးတော့ဒီ Burmese Nomad အစီအစဉ်ကနေပြီးတော့အခုလိုမျိုးစိတ်ဝင်စားစရာကောင်းတဲ့အစီအစဉ်လေးကိုလည်းအများကြီးတင်ဆက်ပေးသားပါပဲဖြစ်ပါတယ်အဲ့အချိန်ပေးပြီးတော့ကြီးစုပေးတယ်ဖေဖေမေမေတို့ကတသားမေမေတို့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်